ကဘာကျော်ရှောင်းလုံးပေါင်းတွေကိုရရှိသုံးဆောင်နိုင်တယ်။ Paradise Dynasty စားတောက်ဆိုင်တစ်နှစ်ပြည့်ထိမ့်မဲ့ပွဲကိုရန်ကုန်မြို့ Jensen Square Extension မြေနီတက်မှာရှိတဲ့ Paradise Dynasty စားတောက်ဆိုင်မှာဩဂုတ်လ22ရက်နေ့ကပြုလုပ်ခဲ့ပါဗျာ။ဒါပြင်ပါရိုက်ဒန်နစီစားတောက်ဆိုင်ရဲ့တစ်နှစ်ပြည့်ခမ်းနားကိုစားတောက်သူကတ်စတမာတွေပြင်နယ်ဘယ်ဆုံးမှာအောင်မြင်ကြော်ကြားနေတဲ့နုပညာရှင်တွေလည်းတက်ရောက်ခဲ့ပါတယ်ဟုတ်ကဲ့ပါ Paradise ရပါတော့ဒီစားတောက်သူကားပြီးသူတွေဘက်ကနေပြော feedback ကိုအများအားနားထောင်နေပါတယ်လိုအပ်ချက်လေးတွေကိုလည်းအများနဲ့အကောင်းဆုံးပြောင်းထူစားနေပါတယ်ဒါကြောင့်မို့လို့ခွင့်ဝေးသိသိလေးရှိချက်သားဆောင်ပေါင်းလေးရပြီဆိုတဲ့အကြောင်းတတိကောင်းပါရင်ပဲဒါရောက်မီဆန်ချီပေါ်လေးပါလိုက်ရတယ် Paradise Dynasty စားတောက်ဆိုင်ရဲ့တစ်နှစ်ပြည့်အထိမ့်မှအနေနဲ့ဟင်းလျာ6မျိုးကိုလည်းမိတ်ဆက်ခဲ့ပါတယ် Paradise Dynasty စားတောက်ဆိုင်မှာဆိုရင်တရုတ်ပြည်ရဲ့တောင်ပိုင်းနဲ့မြောက်ပိုင်းမှာရှိတဲ့တော်ဝင်ဟင်းလျာတွေကိုမြန်မာပြည်မှာသုံးဆောင်နိုင်အောင်ဖွင့်လှစ်ရောင်းချပေးနေတဲ့ဆိုင်လေးဖြစ်ပါတယ်ခင်ဗျာ။